အခုကျွန်တော်ကမြောက်တကုံမြို့နယ်35ရပ်ကွက်မှာရှိတဲ့ CB Bank ရှေ့ကိုရောက်ရှိနေတာဖြစ်ပါတယ်။ဒီ CB Bank မှာဒီနေ့မနက်ပိုင်းကဘဏ်ဝင်ထင်းကိုလူနှူးဦးဟာတနက်နဲ့ထောက်ပြီးတော့ဘဏ်ထင်းမှာရှိတဲ့ငွေကျပ်3600ကျော်ကိုလူယူသွားတဲ့ကြပြတိုက်ပုံတရဖြစ်ပွားခဲ့ပါတယ်။ကျူးလွန်သူတွေဟာဘဏ်ထင်းမှာရှိတဲ့ငွေကျပ်3600ကျော်ကိုယူပြီးဘဏ်ရှေ့နားမှာရပ်ထားတဲ့ Pro Box ဂျင်အမျိုးအစားကို CB ထွက်ပြေးသွားတယ်လို့မျက်မျက်တစ်လျှောကပြောပါတယ်။လက်ရှိမှာတော့ရပ်တက်ဖွဲ့ကကျူးလွန်သူတွေကိုဖမ်းဆီးဖို့လမ်းတစ်လျှောက်ပိတ်ဆို့ရှာဖွေမှုတွေပြုလုပ်နေပါတယ်။ဒီအခင်းဖြစ်ပွားခဲ့တဲ့ CB Bank ကိုတော့လက်ရှိမှာခတ်တာပိတ်ထားတာတွေ့ရပါတယ်ခင်ဗျ။ဒါတော့ဘာတွေ့။သူအဲ့ဒါထွက်လာတော့တွေ့တာဟောအဲ့အင်ဂျင်နဲ့လေဖတ်ပြီးအဲ့ဒါကိုပြေးသွား။ပြေးပြီးတော့မှ Max Level ပါ။ပြေးပြီးတော့မှစားပေါ်တဲ့ဒိုးပေါ်။နောက်ကနေကဘန်မန်နေဂျာနဲ့စိုက်ပြောင်းနေလိုက်ရ။တွေ့တော့တွေ့ဘန်မန်နေဂျာဆိုအနာမကန်နေတဲ့တနက်ပါလေ။ဆိုတော့အဲ့လိုရှင်မှာတော့ဒီဘန်ထဲမှာရောဟိုကဘယ်လိုဘယ်လိုအတန်တွေကြားမင်းတည်းလဲအဲ့လိုမျိုးဒီမှာထွက်လာတော့သူတို့ထွက်လာတာပဲရှိတာပဲအဲ့ဒါကနေလည်းလိုက်ပါဟုတ်ကဲ့ဟိုကဒီနားမှာတယောက်ကကားနဲ့စောင့်နေတယ်အဲ့လိုလားကားဟိုးထိတ်မှာသူတို့အရွယ်ကကိုအကြီးပိုက်လားဘလိုရွေးလဲသူကလူလပိုင်းလားဟိုအကြီးပိုင်းလားပေါ့အဲ့လိုပုံစံမျိုးပေါက်တာပေါ့ဒါမက်ကြီးနဲ့တော့မသိတာဘူးသူအဲ့တော့ဆွဲကြည့်ရော